对的了，对的，交通，对的，交通，不嘞，哦妈，哪趟没的？ ဘာတူလဲ Shoot you, bob you, bob you, 不毛， ချူတော့တူတယ် love you, love you。哎呦我的妈，你听到起来， ဟာဟာညရောကြောကြီးသားနှစ်ခါတော့နမ်းသွားတယ် ယခုခေတ်ရကြလေညာကောမက်ရေးတော့အခါငါတကြောင်ပြီးပြီငါလည်းတကြောင်ပြီးပြီ ဟာဘာလဲ ငါနှစ်ကြောင်ပြီးပြီ ဟာ ငါလည်းသုံးကြောင်ပြီးပြီမင်းဝင်ငါလည်းဝင်မှာနော်မင်းဝင်ငါလည်းဝင်မှာနော်အေးငါရောဝင် အားလုံးပဲမင်္ဂလာပါဗျဒီနေ့မှာကျွန်တော် Mystery ဖော်တိုင်းနဲ့တွေ့ကြည့်တာဗီဒီယိုဖိုင်လေးရတော့ဒါ live ပေါ်ပေါပေါရှာရှာရေးစရာသားဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဗီဒီယိုဖိုင်လေးဆွေးလိုက်ပါကြည့်ရှုပေးပါဦးနော် 没有嘛，明白吧？啊，对的了，对的，交通，对的，交通。不嘞，哦妈，你多，你多。那交通机来了，你都，ဒီဘက်ဘေးတစ်ဆောင်လေးဆိုတော့နေ 哎，这些拿上没有啦？ နားထောင်မှုရဲ့ ဘာတူလဲ Shoot you, bob you, bob you, 不毛， ချူတော့တူတယ် love you, love you, 哎呦我的妈，你听到起来了，那不毛嘞， love you。哎，离谱， အဲ့လိုလှုပ်ဆမ်းမှာလက်ဖြူလှုပ် 哦，那你လွယ်တာသိတယ်သိနားထောင်မှု 哎，好比，对的了， သိလား နော်ဘောရတာ 哎，no boy，来听个， မေတက်လူမေတက်လူ လုံးဝထိုးရလေလုံးဝထိုးရလေ နည်းလေးလွယ် 对的了， သိတယ် 哎，对不对？ နေတူးနိုင် အာ 你从哪耶？ သိရသိရ 啊，对的了， တူမသိအောင်က အော်မသိ 这 ရ 用啊，那没有？ ပိုင်တော့ပါတယ် ခမ ပိုင်သက်ကျော် 白的叫你，白的用好，白的。 အောင်ခန့်ပိုင် အော်ခမဟုတ် ခ တယ် မိုင်းမှန်ဒါ okay အဲ့ဆိုရင်၄ခုလောက်မှန်တယ်၄တောင်ရမယ် ပဲပဲမင်္ဂလာပါ သူတည်လား တူလေ သူငယ်ငယ်တော့ဆိုတော့ မမမွေးသေးဘူးအချင်း ဟိုကလေပူ ပူစီ哎呦我的妈 တူလေပူပါလေ မတချင်းတို့ဘာလို့ဆိုတဲ့ဟာလဲပူဟုတ်ပြောပြီနောက်တစ်ယောက်ကြည့်တဲ့ ဘာတူ နိုင်ငံလုံးအသေးပတ်ခွဲနေရအလွမ်းသချင်းနေနဲ့ ချစ်ကောင်းလည်းမဟုတ်ဘူးနော် ဘယ်နဲ့ချစ်ကောင်းလို့တေချာကြည့်တေချာလေးကြည့် အေးတူတော့မတူဒါပေမဲ့ ဂျိုး ကျိုးဖြူ ဂျိုး ကျိုးဆက် ဂျိုးလေးတချင်းနားမလောက်ဘူးလားအသေးမကွဲဘူးလား ဟဲ့ အသေးမကွဲဘူးလေအဲ့ကြောင့်မသိဘူး အဲ့မသိဘူး โอเคဒါသိပြီလားရှင်တဲကချစ်ဦးမေလို့တချင်းဆိုတာမသိဘူး ငါ မ ကြည့် ကြဘူးလားငှက်ကြီးမဟုတ်ဘူးငှက်ကြီးမဟုတ်ဟိုကလေဒိုး ကျိုးစီ ဒီမဟုတ်သေးဒိုး ကျိုးပါတယ်ဒိုးလုံး ဒိုးလုံးကြားဘူးလား ကြားဘူးလေ ကြားရုပ်မမြင်ဘူးမလားအဲ့တရားကြည့်တယ်ဒါဒိုးလုံးတော့ ဒိုးလုံး ဒိုးလုံး သိတော့ သိတော့မသိဘူးရော သူကသူ့ဟာဒါချောချောလေးရှိတယ် ဟာလားသူလားအဘသူလဲဆို ဇော်ပိုင်လေ လုတ်ရပြီတရား တေ ကြည့် ချာကြည့်ပါ ဟမ်ဇော်ပိုင်မဟုတ်ဘူးသူလဲ မျိုး မျိုးကြီးလား မျိုးကြီး မျိုးကြီးမြင်မှုတယ်လေ မြင်မှုဘာလို့မသိရ တော့ပါစက်ကြီးဟာမမှတ်မိ ဟုတ်ပြီပါအဲ့ဒါတိမအောင် တက်တိသွားရင်လင်းလင်း လင်းအမလေးလင်း အဲ့တော့ကဒီတယောက်ကိုတိလိုက်ရမှာ ဟုတ်လားဘယ်တယောက်တည်ရမှာလဲ ဒီမျိုးကြီးကိုတိရမှာဇော်ပိုင်နဲ့မှားသွားတယ် နှစ်ခုမဲ့လေ2000ပဲရကျေးဇူးတင်နော် ဟာဟာညရောကြောကြီးသားနှစ်ခါတော့နမ်းသွားတယ်နောက်တစ်ယောက်ဟာလုံအားကြီးရနော်မင်းတို့ကောင်နေတော့အေးလုံအားကြီးတယ်ငါတို့ငယ်ငယ်ဆိုနောက်မကက်ရင်ကြက်ကောင်နော် No အရင်ခေတ်ကရကြလေညာကောမက်ရေးတော့အခါ ဘယ်လိုရေးလဲ ဟဲချစ်ဖို့ကောင်းလိုက်တာချစ်စရာလေး လေဟုတ်တယ် ဟဲဒီအင်ဂျင်နဲ့လိုက်တယ်အရင်လိုက်တာပဲသူ့ကလေးလောင်တဲ့ဘယ်ရွာကလဲချစ်စရာလေးချစ်မွေးလေး အဲ ဟဲလာလိုက်တာ တို့ငယ်ငယ်က လေးဒါဆိုအရင်ကောင်းပါပဲ ဒုက္ခက
ဒီလိုလူလဲဘယ်မှာတက်ရှာရမလဲအရင်ချုပ်ဖို့ကောင်းတာပဲယခုခေတ်ရကြလေများ comment ရေးတော့အခါငါတကြောင်ပြီးပြီငါလည်းတကြောင်ပြီးပြီ ဘာလဲ ငါနှစ်ကြောင်ပြီးပြီ ဟာ ငါလည်းသုံးကြောင်ပြီးပြီမင်းဝင်ငါလည်းဝင်မှာနော်မင်းဝင်ငါလည်းဝင်မှာနော်အေးငါရောဝင်မယ်ငါရောပါမယ်ငါရောပါမယ်အဲ့တော့ဗာလဲချဲပါရင်ခေါ်တီးမယ်ဗာလဲချဲပါရင်ခေါ်တီးမယ် အဲ ချဲနိုင်ခေါ်တီးမယ်ခေါ်တီးလို့ရလား အာ ခေါ်တီးလို့ရလားအဲ့ဒါကဗာလဲကြံသေးတယ်အဲ့ဒါသွားလာအောင်မယ်ဒီနေ့အဲ့ဒါတောက်ခါအောင်သွားတယ်အဲ့ဒါပြေးလာအောင်မယ်အဲ့ဒါသွားလာအောင်မယ်ဘာလဲအဲ့ဒါဘာလဲဘာလဲဘာလဲသွားကိုယ့်ကိုသွားလေသူတားလို့လေသွားဘာဖြစ်လို့လဲသွား အဲ့မှာပဲထိုင်နေနော်အေးလုံးဝထမလာနဲ့အဲ့မှာပဲထိုင်နေနော် မရမကြောက်နော်မရနိုင်ဘူး ဘာကိုကြောက်အောင်မိမကိုဆိုတာဘာကိုကြောက်အောင်မှာတော့ ဒါပဲ အဲ့မှာနေဆိုအဲ့မှာနေပဲ ဒါပဲ လုံးဝထမလာဆိုမလာနဲ့ပဲ မလာနဲ့ တခုံးပဲမိမဆိုဘာမှကြောက်စရာမလိုရှင်းရှင်းလေးပဲမိမကြောက်စရာဘာလို့လို့ ဘာလုပ်တာစံဆေးနေတာသမီးတို့တယ်ဖို့မကြောက်ဘူး ရှင်းနော်ဘာမှကြောက်စရာမလို ဖုံးဖရာကျမသားလေးကိုအောင်မြင်တိုးတက်အောင်ကြီးပွားချမ်းသာလူချစ်လူခင်ပေါ်များအောင်နာမည်လေးမှတ်ပေးပါဗျာအားကိုးပါတယ်ဗျာ နေမျိုးအား ချစ်သူများနေမှာပျော်ရွှင်ပါစေ surprise surprise ကိုမင်းကိုပေးစရာရှိတယ် စစ်သူများနဲ့ surprise surprise တိုက်မှာ ကိုမင်းကိုပေးစရာရှိတယ် ဟာလက်စွပ်လေးအားကြဖို့ကောင်းနော် လက်သေးလေးပါလေးညှက် ဟမ် ခဏနေခလေးလက်သေးလေးပါကျုံးနေနော်ညမဆိုလက်သေးလေးအရင်ရှိလက်သေးလေးပါညှက် လက်စွပ်မှတ်လို့ငါ ဟုတ်ကြရနော်ဟိုဆရာမမိဖြူရောမပါဘူးလားဗျ ဆရာမမေဖြူကသူ့ personal ကိစ္စလေးရှိလို့ပါမလား ပါစင်တဲ့ကိစ္စ အိုးအဲ့ဒီအာဇင်နယ်ကိစ္စပေါ်သေးသေးတော့မဟုတ်ဘူးနော်ဒီကောင်လေးကလေဘောလုံးကန်လာတာပဲအိုသေးတော့မယ်အခုဒီ ဟဲ့ဟိုကပါစင်တယ်လို့ပြောတာသူ့နားထဲမှာအာစင်တယ်သွားကြတာဟဲ့ပါစင်တယ်လို့ပြောတာနော် စောက်ခွားမပြောင်းနဲ့ဟဲ့ ဟိုဆရာမမိဖြူရောမပါဘူးလားဗျ ဆရာမမေဖြူကသူ့ personal ကိစ္စလေးရှိလို့ပါမလားသေးဘူးရှင် အိုး ပြောပြီ အဲ့ဒီအာဇင်နယ်ကိစ္စပေါ်သေးသေးတော့မဟုတ်ဘူးနော်ဒီကောင်လေးကလေဘောလုံးကန်လာတာပဲအိုသေးတော့မယ်အခုဒီချန်ပီယံလိဂ်ကတခါမှမရဘူးသေးဘူးဖလားလာမရတော့နော်ဟိုလေကြီးလေကြီးတော့တရားမှမရှိဘူး အာစင်တယ်နဲ့ပါစင်တယ်မြတ်တက်မှာတယ်လို့ကွာပူလို့တဲ့ဒီကိုထွက်သွားတယ်ဘယ်ရပူနေရနော်ဘက်ကကျွန်တော်ဘက်ကရှိပါတယ်တဲ့ဘယ်ဝါညလွေးမှာထွက်သွားဘယ်လွေးမှာထွက်သွား ใหญ่กว่าแรงกว่า ဘက်ကကြော်ကြတာ หน้ากว้าง18นิ้วใหญ่กว่าแรงกว่าฮาตาริ ရှားရမလို့ညီမဖဲရှိရ ဟာ တာ ဘဲရှိရချေရနော်ဘဲရှိရဒါပဲမဖုံးမကြောင်နဲ့ အာမရတော့တရားလို့ကူပါအောင်တရားလို့ကူပါအောင်တရားလို့ကူပါအာမရတော့တကယ်လုံးပါအောင်လုံးပါအောင် ခဏနေသူ့ပဲမလဲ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  ဟုတ်တယ်ဒါပဲပြန်ပညာပြန်ပြရမယ် စိတ်မကော အော်ဇမ်ဘာအဲ့ကမှနေတာတက်လီကားနဲ့ဆက်လိုက်တော့ဟုတ်ဟိုမှာတဲ့ကလေးအယောဒီမှာကလေးရှိလို့မတော့ခိုင်းတာ အိမ်တော့ဘာမှထားခဲ့
ဟာ နေမဆင်းသွားတော့ဘလို့ပြန်အောင်နေတာလဲ နေလိုက်မခေါ်လို့ပြန်လာရလေ ဟောနေမဆင်းသွားနေတာလိုက်မခေါ်နဲ့လို့ပြောလေလေ နောက်ကြရင်မှတ်ထားအိမ်မောကဆင်းသွားရဲဆိုတော့လိုက်ခေါ်သေးခြင်းလို့ဟဲ့ငတောင်းရဲ့ အမလေးလေနင်တို့မိတ်ကလေးတွေကလေတို့ယောက်ျားလေးတို့အကြမ်းမြင်ရနေတယ်ထင်နေတာလား အေးလေ မခေါ်နဲ့ဆိုလို့လေလိုက်မခေါ်သေးတယ် အေးလေ ကဝင်မဲ့တဲ့ အမျိုးမျိုးပဲနော် အာလေးနာရီထိုးပြီကွာလောက်တွေကလည်းတန်းစီနေပဲကွာလေးနာရီထိုးငါနိုးပြီလောက်တွေကတန်းစီ ဟေး ရင်ထဲဝန်းလေးအရင်တဲ ဟေး ဖုံဖုံလာတော့မယ် အော် ဖုံဖုံလာတော့ကော်ပီကနေ့စဉ်နေ့တိုင်းမှ ကာယံနဲ့ စိတ်တွေကလည်းအော်ပြန်ပြီ9နာရီထိုးပြီ အကြီးဆုံးငါပြန်လာထမင်းချက်ရမှာစပလုံးတွေကလည်းပါပြန်သေးစံပြဟဲ့စံပြပြီးထမင်းချက်ဒူနန်တန်နဲ့ဒူနန် ဟုတ် တ တယ် န် တာပဲ သမင်းချက်ပြီးဟင်းချက်မဲ့ဘာရီချီသလဲကွယ်တဲဝတက်ပြီးချာကြံကြီးသမောသီးတွေချီဟူသီးတွေချီဖြန်းရင်သီးတွေချီသီးချင်ပါဟင်းနဲ့ဖြန်းရင်သီးချင်စက်ထောင်းဟူသီးချင်ပါဟင်းနဲ့ဖြန်းရင်သီးချင်စက်ထောင်း ဟုတ်တယ် Oh my god wow Hi Hi ညီမလေး ရှင် ယောက်ျားရှိလားယင် စင်ကယ်ပါ ထင်သားပဲလို့ဖြေမယ်ဆိုတာ ဒါနဲ့ဘသူတော့ရင် နင်းလေ တော့စင်ကြဖြစ်ကျင် V A L I N T I N E D A Y ဘလတိုင်း L N D Day ဘလတိုင်းနေမို့ ညာနေ ဟဲ့ဘယ်လိုတိုင်းနေမဟုတ်ဘူးလား ဟောပြီးတော့လည်းဘဲတွေလမ်းပြီးတီးရပါပဲကွာ ခင်လို့ရတယ်ချစ်လို့ရတယ်ကြိုက်လို့လည်းရတယ်ပိုင်ဆိုင်ရင်လို့တော့မရဘူးတို့မေကတို့ငယ်သေး ရေ တယ် ဒီတယ် sorry ရမ်းချစ်တယ်နော်တို့မျိုးအားပြီးတော့တဲ့ကျေးဇူးတင် အေး တယ် ပါငယ်သေးတယ်ဟုတ်တယ်ဟုတ်ကဲ့ကျွန်တော်ပြုဝိုင်းလီတွေကဒီလောက်ပါခင်ဗျအဆုံးလိုက်ပါကြည့်ရှုပေးရမြတ်တော့ချစ်စတိုင်းကိုလည်းကျွန်တော်ဒီနေ့အထူးပဲကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုမှာကျွန်တော်ပြန်လဲဆုံတွေ့ကြမယ်နော်